တင်တို့အပါဤသာဖြစ်လိုသောငှာတင်တို့ဤရန်သူတို့ကိုချစ်ကြလော့တင်တို့ကိုကျိန်ဆဲသောသူတို့အားမြစ်တာပို့ကြလော့တင်တို့ကိုမုန်းသောသူတို့အားကျေးဇူးပြုကြလော့တင်တို့ကိုနှောက်ရှက်နှင်းဆဲသောသူတို့အဖို့ဖျားသခင်ကိုဆုတောင်းကြလော့အကြောင်းမူကားကောင်းငင်ပုံ၌ရှိတော်မူသောတင်တို့အဖသည်ကောင်းသောသူမကောင်းသောသူတို့အပေါ်၌ကိုယ်တော်ဤနေကိုထွက်စေတော်မူ၏ဖြောင်းမတ်သောသူမဖြောင်းမတ်သောသူတို့အပေါ်၌မိုးကိုရွာစေတော်မူ၏တင်တို့ကိုချစ်သောသူတို့အားသာချစ်တုံပြုလျင်အဘယ်ကျေးဇူးတင်သည်အခွန်ကံသူတို့ပင်ဤမျှလောက်ပြုကြသည်မဟုတ်လောအဆွေအမျိုးတို့အားသာလောကဝတ်ပြုလျင်အဘယ်သို့ထူးမြတ်သနည်းသာသနာပလူတို့ပင်ထို့အတူပြုကြသည်မဟုတ်လောထို့ကြောင့်ကောင်းငင်ပုံ၌ရှိတော်မူသောတင်တို့အဖသည်စုံလင်တော်မူသည်နီးတူတင်တို့သည်လည်းစုံလင်ခြင်းရှိကြလောလူများတို့မြင်စေခြင်းဟာကိုယ်သီလအကျင့်ကိုသူ့ရှေ့မှောက်၌မကျင့်မီအကြောင်းတတိပြုကြလောသို့မဟုတ်ကောင်းငင်ပုံ၌ရှိတော်မူသောတင်တို့အဖထံမှအကျိုးကိုမခံမရကြထို့ကြောင့်သင်သည်အလှဒါနကိုပေးသောအခါလှွက်ဝက်သောသူတို့သည်လူများအချီးအမွမ်းကိုခံလို၍ပွဲသဘင်လန်းခီး၌မိမိတို့ရှေ့မှတဘိုးခရာမှုတ်စေသည်နီးတူမပြုနှင့်ငါအမှန်ဆိုသည်ကားထိုသူတို့သည်မိမိတို့အကျိုးကိုရကြပြီသင်သည်အလှဒါနကိုပေးသောအခါပေးချောင်းကိုမထင်ရှားစေခြင်းဟာလက်ရလက်ပြုသောအမှုကိုလက်ဝဲလက်မျှမသိစေနှင့်မထင်ရှားသောအရာကိုမြင်တော်မူသောသင်၏အဖသည်အကျိုးကိုထင်ရှားစွာပေးတော်မူလတ္တံထိုသူတို့သည်လူများတို့ရှေ့မှထင်ရှားစေခြင်းဟာပွဲသဘင်လမ်းစုံလမ်းဝတို့၌ရက်လျက်ဆုတောင်းခြင်းဟာအလိုရှိကြ၏ငါအမှန်ဆိုသည်ကားထိုသူတို့သည်မိမိတို့အကျိုးကိုခံရကြ၏သင်သည်ဆူတောင်းသောအခါစိတ်ညာရာအခန်းသို့ဝင်၍တကားကိုပိတ်ပြီးမှမထင်ရှားသောအရ၌ရှိတော်မူသောသင်၏အဖကိုဆူတောင်းလောမထင်ရှားသောအရာကိုမြင်တော်မူသောသင်၏အဖသည်အကျိုးကိုထင်ရှားစွာပေးတော်မူလတ္တံသင်တို့သည်ဆူတောင်းသောအခါသာသနာပလူနီးတူအချီးနီးသောစကားဖြင့်အထက်ထက်မမွဲ့ကြနှင့်ထိုသူတို့သည်များစွာသောစကားအားဖြင့်မိမိတို့အလိုပြည့်စုံမည်ဟုထင်မှတ်ကြ၏ထိုသူတို့နီးတူမပြုကြနှင့်အကြောင်းမူကားသင်တို့အလိုရှိသမျှတို့ကိုသင်တို့မတောင်းမီသင်တို့အဖသိတော်မူ၏ထိုကြောင့်သင်တို့ဆုတောင်းရမည်မှာကောင်းငင်ပုံ၌ရှိတော်မူသောအကျွန်ုပ်တို့အဖာကိုတော်ဤနာမတော်အားယိုသေးလေးမြတ်ချင်းရှိပါစေသောနိုင်ငံတော်တည်ထောင်ပါစေသောအလိုတော်သည်ကောင်းငင်ပုံ၌ပြည့်စုံတကဲ့သို့မြေကြီးပေါ်မှပြည့်စုံပါစေသောအသက်မွေးလောက်သောအစာကိုအကျွန်ုပ်တို့အားယနေ့ပေးသနာတော်မူပါသူတစ်ပါးသည်အကျွန်ုပ်တို့ကိုပြစ်မှားသောအပြစ်များကိုအကျွန်ုပ်တို့သည်လွတ်တကဲ့သို့အကျွန်ုပ်တို့၏အပြစ်များကိုလွတ်တော်မူပါအပြစ်သွေးဆောင်ရာသို့မလိုက်မပါစေဘဲမကောင်းသောအမှုအရာမှလည်းကယ်နှုတ်တော်မူပါအစိုးပိုင်သောအခွင့်နှင့်ဘုံတကူအာနုဘော်သည်ကဘာအဆက်ဆက်ကိုတော်၌ရှိပါ၏အာမင်ဟုဆုတောင်းကြလောသင်တို့သည်သူတစ်ပါးတို့၏အပြစ်ကိုလွတ်လျင်ကောင်းငင်ပုံ၌ရှိတော်မူသောသင်တို့အဖသည်သင်တို့၏အပြစ်ကိုလွတ်တော်မူမည်သင်တို့သည်သူတစ်ပါးတို့၏အပြစ်ကိုမလွတ်လျင်သင်တို့အဖသည်သင်တို့၏အပြစ်ကိုလွတ်တော်မူမူသင်တို့သည်အစာရှောင်ခြင်းအကျင့်ကိုကျင့်သောအခါကျွတ်ဝဲသောသူတို့နီးတူမျက်နာညှိုးငယ်ခြင်းမရှိကြနှင့်ထိုသူတို့သည်မိမိတို့အစာရှောင်သည်ကိုလူများတို့ရှေ့မှထင်ရှားစေခြင်းဟာ
มิมิโรเมนาโกเผ็ดตัดจะอิงาอมันกันโซดีกาโทตูโรดีมิมิโรอโจโกคันยะจะอิตินดีอาสาช่องโดอคาอาสาช่องดีโกลุเมียโรชิมามะเทนชาซีเบมะเทนชาโดอะยะไนရှိတော်မူသောသင်တို့အဖရှိတော်၌သာထင်ရှားစေခြင်းဟာခေါင်းကိုလိမ့်ကြံလော့မျက်နာကိုလည်းသစ်လော့မထင်ရှားသောအရာကိုမြင်တော်မူသောသင်တို့အဖသည်အကျိုးကိုထင်ရှားစွာပေးတော်မူလတံတန်ကြီးပိုးရွဖြက်စည်း၍တခိုးထွင်းဖောက်ခိုးယူရာမြေကြီးပေါ်မှဗန္ဓာကိုမစည်းဘူးကြနှင့်တန်ကြီးပိုးရမဖြက်စည်း၍သခိုးမထွင်းမဖောက်မခိုးမယူရာကောင်းငင်ပုံ၌ဗန္ဒာကိုစီးပူးကြလောအကြောင်းမူကားအကျင်အရတ်၌သင်တို့ဤဗန္ဒာရှိ၏ထိုအရတ်သို့သင်တို့ဤစိတ်နှလုံးရောက်တတ်၏မျက်စိကကိုဤစီမီဖြစ်၏ထိုကြောင့်မျက်စိကြည်လင်လျင်တကိုယ်လုံးလင်းလိမ့်မည်မျက်စိမှေးရှက်လျင်တကိုယ်လုံးမိုက်လိမ့်မည်။သင်၏အလင်းတော်ကားမှောင်မိုက်ဖြစ်လျင်ထိုအမိုက်သည်အလွန်မိုက်ဆွတကား။အဘယ်သူများသခင်တဦးအစေကိုမခံနိုင်။သခင်တဦးကိုမုန်း၍တဦးကိုချစ်မည်။သခင်တဦးကိုမှီခိုး၍တဦးကိုမခတ်မညာပြုမည်။သင်တို့သည်ဖျားသခင်၏အစေကို၎င်းလောကီစည်းစိမ်ဤအစေကို၎င်းမခံနိုင်ကြထို့ကြောင့်ငါဆိုသည်ကားအဘယ်သို့စားတော့ရမည်ဟုအသက်အဖို့မစိုးရင်ကြနှင့်အဘယ်သို့ဝတ်ရမည်ဟုကိုအဖို့မစိုးရင်ကြနှင့်အစာထက်အသက်မြတ်သည်မဟုတ်လောအဝတ်ထက်ကိုမြတ်သည်မဟုတ်လောမိုးကောင်းကင်၌ကျင်လေသောငှက်များကိုကြည့်ရှုဆင်ကျင်ကြလောထိုငှက်တို့သည်မျိုးစေ့ကိုမဆိုင်မကျဲစဘာကိုမရိပ်ကြည်၌မစုမသွင်သို့တော်လဲကောင်းငင်ပုံ၌ရှိတော်မူသောသင်တို့အဖသည်သူတို့ကိုကြွေးမွေးတော်မူ၏ထိုငှက်တို့ထက်သင်တို့သည်အလွန်မြတ်သည်မဟုတ်လောအဘယ်သူသည်စိုးရင်ချင်းအားဖြင့်မိမိအသက်တာကိုတဒောင်ခတ်မြတိုးပွားစေနိုင်သနည်းအဝတ်အဖို့၌အဘယ်ကြောင့်စိုးရင်ရသနည်းတောနှင်းပင်တို့သည်အဘယ်သို့သောအားဖြင့်ကြီးပွားသည်ကိုစင်ကျင်အောင်မိကြလောထိုပင်တို့သည်အလုတ်လည်းမလုတ်ချီဖြစ်စေခြင်းဟာမငင်မဝင့်သို့တော်လည်းဘုံကြီးသောရှောလမုန်မင်းကြီးအဝတ်သည်ထိုပင်တပင်မျှ၏အဝတ်ကိုမမီဟုငါဆို၏ယုံကြည်အားနည်းသောသူတို့ယနေ့အသက်ရှင်လျက်နက်ဖြန်မိဖို့တဲသို့ရောက်သောတောမြက်ပင်ကိုဖျားသခင်သည်ထိုသို့သောအဝတ်နှင့်ဖုံးလွှမ်းတော်မူလျင်ထိုမြမကသင်တို့ကိုအဝတ်နှင့်ဖုံးလွှမ်းတော်မူမည်မဟုတ်လောထိုကြောင့်အဘယ်သို့စားတော့ရအံ့နီးအဘယ်သို့ဝတ်ရအံ့နီးဟု၍မစိုးရင်ကြနှင့်ထိုအရာများကိုသာသနာပလူတို့သည်ရှာဖွေတတ်ကြ၏ထိုအရာများကိုသင်တို့သည်အသုံးလိုကြောင်းကိုကောင်းငင်ပုံ၌ရှိတော်မူသောသင်တို့အဖသည်သိတော်မူ၏။ဘုရားသခင်၏နိုင်ငံတော်နှင့်ဖြောက်မှတ်ခြင်းတရားတော်ကိုရှေ့ဥစွာရှာကြလော။နောက်မှထိုအရာများကိုထပ်၍ပေးတော်မူလတံ။ထိုကြောင့်နက်ဖြန်အဖို့မစိုးရင်ကြနှင့်နက်ဖြန်နေသည်မိမိအဖို့စိုးရင်လိမ့်မည်။ယခုနေ၌ရှိသောမကောင်းမသင့်သောအရာသည်ယခုနေ့ဖို့လောက်ပေ၏ဆုံးဖြတ်ခြင်းနှင့်ကင်းလွတ်ရမည်အကြောင်းသူတစ်ပါး၏အမှု၌စစ်ကြောဆုံးဖြတ်ခြင်းကိုမပြုကြနှင့်သင်တို့သည်အကျင့်တရားအတိုင်းသူတစ်ပါးကိုစီရင်ကြ၏ထိုတရားအတိုင်းစီရင်ခြင်းကိုခံရကြမည်အကျင့်ချင်းတင်းပမာဏနှင့်သူတစ်ပါးအားပေး၏ထိုပမာဏအတိုင်းကိုခံရကြမည်ကိုမျက်စိ၌ရှိသောတခြင်းကိုမအောင်မေပဲညီကိုမျက်စိ၌ရှိသောညှောက်ငယ်ကိုအဘေကြောင့်ကြည့်ရှုသနည်းကိုမျက်စိ၌တခြင်းရှိလျက်ပင်ညီကိုအား
တင်ဤမျက်စိ၌ရှိသောညောင်ငယ်ကိုထုတ်ပြရစေဟုအဘယ်သို့ဆိုသည်။လျှို့ဝှက်တော်သူကိုမျက်စိ၌ရှိသောတခြင်းကိုရှေးဥစွာထုတ်ပြလော့။နောက်မှညီကိုမျက်စိ၌ရှိသောညောင်ငယ်ကိုထုတ်ပြခြင်းဟာရှင်းလင်းစွာမြင်လိမ့်မည်။ဖြူစင်သောအရာကိုခွေးတို့အားမပေးကြနှင့်။ပလဲယတနာတို့ကိုဝက်တို့ရှေ့မှမချမထားကြနှင့်။သို့ပြုလျှင်ထိုအရာတို့ကိုကြော်နင်း၍သင်တို့ကိုလှဲ့လျက်ကြိုက်ဖြတ်ကြလိမ့်မည်။တောင်းကြလော့တောင်းလျင်ရမည်။ရှာကြလော့ရှာလျင်တွေ့မည်။တကားကိုခောက်ကြလော့ခောက်လျင်ဖွင့်မည်။တောင်းသောသူမြည်သည်ကားရ၏။ရှာသောသူလည်းတွေ့၏။ခောက်သောသူအားလည်းတကားကိုဖွင့်၏။သားသည်မုံကိုတောင်းလျင်မိမိသားအားကြောက်ကိုပေးမိသူငါးကိုတောင်းလျင်မွေကိုပေးမိသူတစုံတယောက်မျှသင်တို့တွင်ရှိသလိုသင်တို့သည်အဆိုးဖြစ်လျက်ပင်ကိုသားတို့အားကောင်းသောအရာကိုပေးတတ်လျင်ထိုမျှမကကောင်းငင်ပုံ၌ရှိတော်မူသောသင်တို့အဖသည်ဆုတောင်းသောသူတို့အားကောင်းသောအရာကိုတာ၍ပေးတော်မူမည်မဟုတ်လောသင်တို့သည်ကိုယ်၌သူတစ်ပါးပြုစေလိုသမျှအတိုင်းသူတစ်ပါး၌ပြုကြလော့ဤပညတ်ကပညတ်တိကျမ်းနှင့်အနာဂတ်တိကျမ်းတို့ဤအချုပ်အချာပင်ဖြစ်သည်ကျင်းသောတကားကိုဝင်ကြလော့ပျက်စီးခြင်းတို့ရောက်သောလမ်းနှင့်တကားသည်ကျဲဝန်းသည်ဖြစ်၍ဝင်သောသူတို့သည်များကြ၏အသက်ရှင်ခြင်းတို့ရောက်သောလမ်းနှင့်တကားသည်အလွန်ကျင်းမြောင်းသည်ဖြစ်၍တွေ့ဝင်သောသူတို့သည်နေကြ၏အတွင်း၌ကြမ်းတမ်းသောတောခွေးဖြစ်လျက်သိုးရည်ကိုခြုံ၍သင်တို့ရှိရာသို့လာသောမိတ်ဆာပရောဖက်တို့ကိုတတိနှင့်ရှောင်ကြလော့ထိုသူတို့၏အချင်းကိုထောက်၍သူတို့၏သဘောကိုသိကြလိမ့်မည်စူးပင်၌စပြစ်သီးကိုဆွတ်တတ်သလောစူးလေပင်၌သင်းမောသဖန်းသီးကိုဆွတ်တတ်သလောကောင်းသောအပင်သည်ကောင်းသောအသီးမကောင်းသောအပင်သည်မကောင်းသောအသီးကိုသီးတတ်၏ကောင်းသောအပင်သည်မကောင်းသောအသီးမကောင်းသောအပင်သည်ကောင်းသောအသီးကိုမသီးနိုင်ကောင်းသောအသီးမသီးသောအပင်ရှိသမျှတို့ကိုခုတ်လှဲ၍မိထဲသို့ချလိုက်တတ်၏သို့ဖြစ်လျင်ထိုပရောဖက်တို့၏အကျင့်ကိုထောက်တော်သူတို့၏သဘောကိုတိရကြလိမ့်မည်။သခင်ဟုငါကိုရှောက်သောသူတိုင်းကောင်းငင်နိုင်ငံတော်သို့ဝင်ရလိမ့်မည်မဟုတ်။ကောင်းငင်ပုံ၌ရှိတော်မူသောငါခမည်းတော်၏အလိုကိုဆောင်သောသူသာလျှင်ဝင်ရလိမ့်မည်။ထိုနေ့၌ကသခင်အကျွန်ုပ်တို့သည်ကိုတော်အခွင့်နှင့်ဆုံးမဩဝါဒပေးပါပြီမဟုတ်လော။ကိုတော်အခွင့်နှင့်နတ်ဆိုးတို့ကိုနှင်ထုတ်ပါပြီမဟုတ်လော။ကိုယ်တော်အခွင့်နှင့်များစွာသောတကိုးတို့ကိုပြပါပြီမဟုတ်လောဟုအများသောသူတို့သည်ရှောက်ကြလိမ့်မည်ထိုသို့ရှောက်ကြသောအခါသင်တို့ကိုငါအလင်းမသည်အာဓမမှုကိုပြုသောသူတို့ငါထံမှဖယ်ကြဟုထိုသူတို့အားအတိအလင်းငါပြောမည်အကျဉ်သူသည်ငါဟောပြောသောဤစကားကိုကြား၍နားထောင်၏ထိုသူသည်ကြောက်ပေါ်မှအိမ်ဆောက်သောပညာရှိနှင့်တူချောင်းကိုငါပုံပြမည်မိုးရွာ၍ရေစီးသည်နှင့်လေလာ၍ထိုအိမ်ကိုတိုက်သည်ရှိသောကြောက်ပေါ်မှတည်သောကြောင့်မပြိုမလဲနေ၏အကျဉ်သူသည်ငါဟောပြောသောဤစကားကိုကြား၍နားမထောင်ဘဲနေထိုသူသည်သဲပေါ်မှအိမ်ဆောက်သောလူမိုက်နှင့်တူချောင်းကိုငါပုံပြမိုးရွာ၍ရေစီးသည်နှင့်လေလာ၍ထိုအိမ်ကိုတိုက်သောအခါကြီးစွာသောပြိုလဲခြင်းတို့ရောက်၏ဟုခေါ်တော်မူ